အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fee channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့ဇာယိဆရာဘမောသင်ဖေးရေးသားထားတဲ့မြဝေလူတော်အတွေ့များ6စာအုပ်ထဲမှာဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါတယ်ခင်ဗျာချိန်နဲ့ပျော်ရွှင်ရတဲ့ဘဝလူတရားကိုသူ့မိမဆုံးတော့အငယ်ဆုံးကလေးကနှစ်နှစ်အရွယ်ပဲရှိသေးတယ်သူမတခြားကလေး6ယောက်လည်းရှိသေးတယ်။ယောက်ျားလေး3ယောက်နဲ့မိန်းကလေး3ယောက်ဖြစ်ကြပြီးအသက်တွေက4နှစ်ကနေ16နှစ်အတွင်းဖြစ်ကြတယ်။သူမုံဆိုးဖို့ဖြစ်ပြီးရက်အနေငယ်အကြာမှာသူ့အိမ်ကိုသူ့မိဘတွေနဲ့ကွယ်လွန်သွားတဲ့မိန်းမရဲ့မိဘတွေရောက်လာကြတယ်။သူ့ဖေကကုလိုစကားဆပြောတယ်။မားတို့ဒီကိုမလာခင်မှာမင်းကိုကူညီပေးဖို့တိုင်ပင်ခဲ့ကြတယ်။ဒီလိုပါမင်းအနေနဲ့ဒီကလေး9ယောက်ကိုအလောက်တစ်ဖက်နဲ့ဘလို့မှထိနိုင်မှာမဟုတ်ဘူး။ဒါကြောင့်မားတို့ကကလေးတယောက်စီကိုသူတို့ရဲ့ဦးလေးအတော်အိမ်တွေမှာနေဖို့စီစဉ်ပေးကြမယ်။သူတို့နေရမယ့်နေရာတွေဟာမင်းရဲ့အိမ်နဲ့တိတ်မွေးကြလို့မင်းလည်းသူတို့ကိုအချိန်မရွေးသားတွေ့နိုင်တယ်လီ။ဒီတော့သူ့ဖေရဲ့စကားမဆုံးခင်မှာသူကအခုလိုစကားဖြတ်ပြောလိုက်တယ်။အဖေတို့ရဲ့စာနာထောက်ထားမှုကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်။ဒါပေမဲ့အဖေတို့တီအောင်တခုပြောပြချင်ပါတယ်။အဲ့ဒါကသူဟာတစ်ချက်ပြုံးပြလိုက်ပြီးစကားပြန်ဆက်တယ်။တကယ်လို့ကလေးတွေဟာကျွန်တော်အလုပ်လုပ်မရအောင်အနှောက်ယှက်ဖြစ်လာပြီဆိုရင်ဒါမှမဟုတ်ကျွန်တော်အဖေတို့စီကအကူအညီလိုလာပြီဆိုရင်ချက်ချင်းအကြောင်းကြားပါမယ်။နောက်တရင်ပတ်အနေငယ်အကြမှာသူဟာကလေးတွေကိုအိမ်မှုကိစ္စနဲ့အလုပ်ကိစ္စတွေလုပ်ဖို့တာဝန်ခွဲပေးလိုက်တယ်။အသက်10နှစ်နဲ့12နှစ်အရွယ်တမီးနှစ်ယောက်ကိုအိမ်မှာနေရင်းတမင်းဟင်ချက်ပြုတ်တာအဝိရှော့ဖို့တာနဲ့အိမ်မှုကိစ္စတွေလုပ်ဖို့တာဝန်ပေးတယ်။အသက်14နှစ်နဲ့16နှစ်အရွယ်သားနှစ်ယောက်ကိုသူလဲထုံရမှာကူညီခိုင်းနေအသက်6နှစ်နဲ့8နှစ်အရွယ်သားနှစ်ယောက်ကိုကြောင်ဆက်တက်ခိုင်းလိုက်တယ်သူအစီအစဉ်ဟာလအတန်းကြာအဆင်ပြေနေတယ်ဒါပေမဲ့တရက်မှာကန်ဆိုးတဲ့အဖြစ်အပျက်တစ်ခုဖြစ်လာတယ်သူ့လက်တွေမှာအစ်စ်ရောင်နာရောဂါဖြစ်လာတယ်လက်နှစ်ဖက်စလုံးဟာရောင်ကိုင်းနေပြီးပစ္စည်းတွေကိုစုပ်ကိုင်းလို့မရတော့ဘူးဆရာဝန်နဲ့ပြပြီးဆေးကုသမှုခံနေသူ့ဝေဒနာပျောက်ကင်းသွားပြီမဲ့သူ့လက်တွေဟာအရင်လိုတန်တန်မမဖြစ်မလာတော့ဘူး။သူ့လည်းမထုံနိုင်လို့သားနှစ်ယောက်ကလှုပ်ပေးရတယ်။လောလောဆယ်အဆင်ပြေနေပြီမဲ့သူ့အလုပ်မလုပ်တာကြာရင်ရေရှည်မှအဆင်မပြေနိုင်ဘူးဆိုတာကိုသိလို့သူ့ရဲ့လဲနဲ့လဲထုံတဲ့ပစ္စည်းကရိယာကျွဲနွားတွေကိုရှောင်ပြလိုက်တယ်။မိသားစုတစ်စုလုံးအနီးနားကမြို့ကလေးတစ်မြို့ကိုပြောင်းသွားတယ်။အဲ့ဒီမှာပစ္စည်းရောင်းရတဲ့ငွေနဲ့အကုန်လုံးဆိုင်ကလေးတစ်ဆိုင်ဖွင့်လိုက်တယ်။နေရာတက်မှာသူတို့မိသားစုဟာပတ်ဝန်းကျင်နဲ့အဆင်ပြေတယ်။သူရောကလေးတွေပါဆက်ဆံရေးကောင်းကြလို့သူတို့ဆိုင်မှာအားပေးဝယ်ယူသူတွေများလာတယ်။ပစ္စည်းတွေဈေးမှန်နေ၊ရောင်းသူတွေကဖော်ယူတယ်။ဈေးဝယ်သူတွေပေါ်ဆက်ဆံရေးကောင်းနေ၊စေတနာရှိတယ်ဆိုတဲ့ဂုဏ်သတင်းတွေကြောင့်သူ့ဆိုင်ဟာကြီးပွားအောင်မြင်လာတယ်။တခြားဆိုင်တွေလည်းသူ့ဆိုင်နဲ့စီးပွားရေးဆက်တူလုပ်လာကြတယ်။သူ့ဆိုင်လုပ်ငန်းဟာအလျင်အမြန်တိုးတက်ဖွံ့ဖြိုးလာတယ်။စီးပွားရေးအဆင်ပြေလာလို့ဆိုင်မှာဝန်ထမ်းတွေခန့်လိုက်တယ်။ကလေးအားလုံးကိုကြောင်းပြန်တက်ခိုင်းလိုက်တယ်။ကလေးတွေလည်းအကြောင်းကပြန်လာကြရင်အဆိုင်မှာကုလုပ်ပေးကြတယ်။သူလည်းအခုလိုအခြေအနေထိရောက်လာတာကိုဝမ်းသာပီတိဖြစ်နေတယ်။ကလေးတွေကြီးလာပြီးမို့တချို့ကလက်ထပ်လိုက်ကြပြီ။ကလေး9ယောက်ထဲက5ယောက်ဟာကောလိပ်တက်ပြီးဝယ်ရသွားကြပြီ။ကလေးတွေအားလုံးဟာအလုပ်ကိုစီနဲ့သူတို့6ယောက်ပေါ်သူတို့ရက်တည်နိုင်ကြပြီ။သူ့ကလေးတွေဝယ်ရကြတာကိုသူ့အလုံးခုံယူတယ်။ဘာကြောင့်လဲဆိုတော့သူက6တန်းနဲ့ကြောင်းထွက်ခဲ့ရလို့ပါ။အခုသူဟာမြေးလေးတွေနဲ့ပျော်နေတယ်။လမ်းလျှောက်တခါစားမြေးကလေးတွေကိုသူ့ဆိုင်ထဲမှာနဲ့အိမ်ထဲမှာစော်ကစားစီးရင်းသူကြည်နုံနေတယ်။နောက်ဆုံးတော့အငယ်ဆုံးသမီးသူ့အမေဆုံးတော့ကအသက်2နှစ်ပဲရှိသေးတဲ့ကလေးလေးလက်ထပ်လိုက်ပြီ။သူ့ဘဝဟာမိမကွယ်လွန်သွားပြီးခရေကတယောက်တည်းရုန်းကန်လှုပ်ရှားခဲ့ရပေမဲ့မိသားစုပြုစုစောင့်ရှောက်တဲ့တာဝန်ကိုကျေနပ်ပျော်ရွှင်စွာထမ်းဆောင်ခဲ့တယ်။ကျွန်တော်အဲ့ဒါကိုဘာလို့ပြောနိုင်ရတာလဲဆိုတော့သူဟာကျွန်တော်အဖေဖြစ်နေလို့ပါ။အမေကွယ်လွန်ချိန်မှာကျွန်တော်အသက်16နှစ်ရှိပြီးမောင်နှမ9ယောက်ထဲမှာအကြီးဆုံးပါအခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့ဇာယိဆရာဗမော်သိန်းဖေးရေးသားထားတဲ့မြဝေလူတော်အတွေ့များ6စာအုပ်ထဲမှာကျေနပ်ပျော်ရွှင်ရတဲ့ဘဝလို့အမည်ရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာနားဆင်သူများအနေနဲ့လေဆရာဗမော်သိန်းဖေးရေးသားထားတဲ့မြဝေလူတော်အတွေ့များ6ဝင်းစာအုပ်ကလေးကိုဝယ်ယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ literature fee channel လေးမှာတိုက်တွန်းလိုက်ပါရခင်ဗျာ။နားဆင်သူများအားလုံးဘေးရန်ခတ်သိမ်းကင်းကျင်းကြပါစေ။ဒေါသခတ်သိမ်းကင်းကျင်းကြပါစေ။ဆင်းရဲခတ်သိမ်းကင်းကျင်းကြပါစေ။နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။
နားဆင်သူများအားလုံးဝေးရန်ကြောင်းကြဆင်းရဲခြင်းပြီးကိုယ်စိတ်မပြချမ်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများလေးတစ်လုံးတစ်ဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Fee Channel လေးမှနားဆင်ပေးခဲ့ကြသူတဦးတယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပြုလိုက်ပါရခင်ဗျာ။